အလကားလားရတယ်ဗျာကျွန်တော်မေးတာကိုမငိုဘဲနဲ့ဖြေနေတယ်ဆိုရင်ဒီကောင်ရှင်းစရာမလိုဘူးဗျာ40 Pro Max ကိုရှင်းစရာမလိုဘူးရတယ်မေးဗျာအဲ့ဆိုမေးပြီဗျာကြွားတရားမှာသူ့ဆိုတဲ့မိန်းကလေးနဲ့မူဆိုတဲ့မိန်းကလေး2ယောက်ရှိတယ်တနေ့မှာသူတို့2ယောက်ကမြို့ကိုခရီးသွားကြတယ်သူ့ရဲ့အိတ်ထဲမှာအချီလုံးနဲ့အပ်တွေပါမူရဲ့အိတ်ထဲမှာစာအုပ်တွေပါတယ်သူတို့ကလမ်းတစ်ဝက်ရောက်တော့ခုံတစ်ခုံမှဝင်နာကြတယ်ပြီးကြတော့ပြန်ထွက်လာကြတယ်အဲ့ဒီခုံပေါ်မှာအချီနဲ့ထိုးထားတဲ့အရုပ်ကလေးတစ်ခုကျန်နေခဲ့တယ်အဲ့ဒီရုပ်လေးကဘယ်သူထားသွားတာလဲသူထားပါလားပေါ့ဗျာ